အလုံးမဲမင်္ဂလာပါရှင်ယွန်ပေါ့စ်ကတ်ကပါကုတလောယွန်မအားပြစ်တာနဲ့ပေါ့စ်ကတ်တွေမလုံးရအောင်ကြာပြီပထမဥပအနေနဲ့ကျမရဲ့ဒီ channel လေးကို subscribe လုပ်ပေးထားတဲ့လူတွေအကုန်လုံးချီးကျူးများတင်ပါတယ်ခဏလေးကြရင်ကျမရဲ့တချို့အတွေ့အကြုံရေးရရဲ့ကွာတိလားလူပြောင်းလဲလူတွေကကိုယ့်ကိုလိုအပ်နေတယ်လို့ခံစားနေရတဲ့အချိန်ပေါ့နော်အဲ့ဒီအချိန်ကကျမတို့တော့တော်တော်လေးကိုတန်ဖိုးရှိပြီးတော့ငါ့ကိုလိုအပ်နေကြသေးတာပဲဆိုတော့အတွေ့ရတယ်ဒီ86ခုအတွက်ခွန်အားရစီရပါတော့အမှန်တော့အဒီအတွေ့ရကောင်းသလားမကောင်းသလားတော့သိချင်လည်းမပြောပြတတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုကကိုကိုကိုအပေါ်မှာမူးမတည်ပဲနဲ့တခြားလူပေါ်တခြားလူရဲ့အတွေ့အမြင်ပေါ်မှာကိုရဲ့ဖြစ်တည်မှုကတပန်းသွားဖြစ်နေရလို့တစ်ခါလေးကြားရခံစားရရပေါ့နော်ဒါမှလည်းမတက်နိုင်အလိုသူများကိုကိုလိုအပ်နေလိုအပ်နေမှကိုကနေတတ်တယ်ပေါ့နော်အဲ့တော့လူငယ်တဲ့ဘက်ကအသက်24နှစ်ပြည့်ရပါတော့။ဝင်းနည်းမြောက်ခင်တော့ဘာမှထွေထူးလို့မခံစားရဘူးပေါ့နော်။ဒီတိုင်းပဲနှစ်တိုင်းလည်းဒီလိုပဲအသက်တစ်နှစ်ကြီးသွားတယ်။လူလက်တန်းသားမိသားစုအတွက်တော့ဝင်းနည်းကိတ်ခွဲတယ်ဆိုတာတစ်နှစ်မှတစ်ခါခွဲရတဲ့အင်လာဖြစ်တဲ့လျှောက်ပေါ့နော်မွနီရောက်ချင်းနဲ့အကြောင်းရင်းတကူကတော့မွနီကိစ္စချင်းနဲ့အကြောင်းရင်းကအဓိကပဲဆိုတော့အကြောင်းရတော့ရှိရပေါ့နော်ဒါမဲ့ဒီတစ်ခေါက်24နှစ်ပြည့်တဲ့မွနီနောက်ပိုင်းပြီးမှာပေါ့နော်မွနီပြည့်ရဲ့နောက်မှာအရင်ကိုကိုကို shock ခဲ့ရပေါ့နော်ဘာလို့လဲဆိုတော့ကိုကအမြဲတမ်းဝါချင်းနေနှစ်ခုကြာပြောမယ်ဆိုတော့လူကန်းသားနှစ်ခုကြာပါအမြဲတမ်းရောက်နေရတယ်လို့ခံစားရတယ်ဘယ်လိုမျိုးလဲဆိုတော့ဥမာငယ်တငယ်ချင်းတွေကိုကြည့်လိုက်ကြမယ်ဆိုရင်သူတို့တွေအကုန်လုံးကအိမ်တော်ကြီးကြာပြီးတော့ကလေးလေးလည်းရှိကြပါဘောနော်။ကာမန်မိမတယောက်အတွက်တော့အခုလိုမျိုးဒီသားစုကတခုထူထောင်ကျင်လာတော့မိလေးရရဲ့အိမ်မပဲလို့တော့ထင်နေပါဘောနော်။ကျမအိမ်မှာအိမ်ပိုင်လေးဖွင့်လာတယ်။အဲ့တော့ကျမစငယ်ချင်းတွေဒီလာဝယ်ကြပါနော်။အကုန်လုံးကသူတို့ကလေးလေးကိုလက်ဆွဲယောက်ျားလက်ဆွဲပြီးတော့အိမ်မှာဈေးလာဝယ်တဲ့ညီကွင်းကိုညီကတခါလေးကြလေအားကြရပါနော်။အဲ့ဒါအချိန်လေးတစ်ခုပေါ့နော်။အဲ့ဒါချင်းနေတဲ့ကိုကကြတော့ကိုကျောင်းကတချို့စီနီယာတွေကိုရဲ့ရွယ်သူတွေကိုရဲ့ဂျူနီယာတွေအကုန်လုံးကလမ်းကြောင်းတစ်ခုပေါ်ကိုရောက်နေကြပြီလို့ခံစားရတယ်အကုန်လုံးကသူလည်းရမယ်သူပေါ့နော်ဒါမဲ့ကိုကကြတော့ပါ
အလုံးမဟုတ်နေဘူးလို့ကိုကိုတဖြည်းဖြည်းနဲ့မြင်လာတယ်ပေါ့အဲ့တော့ကိုကိုထူထောင်မွားလဲစဉ်းစားမဖြစ်သေးဘူးညညာတစ်ခုပေါ်ရောက်နေလားဆိုတော့ခါကြတော့လည်းမရောက်သေးဘူးလူတွေအကုန်လုံးကကိုစီကိုစီရှေ့ဆက်သွားကြနေပြီမဲ့ကိုကကြတော့ဒီနေရာလေးမှာပဲအချင်းနေကောင်ရက်တက်နေရလို့မြင်လာတယ်ခင်းတဲ့အမားတွေကိုလိုက်မိကြည့်ရတယ်ကိုပေါင်းတဲ့အမားတွေအရတချို့အမားတွေအသက်ကြီးတဲ့အမားတွေပေါ့နော်သူတို့ပြန်အော်ယွန်းတိလာယွန်းရွယ်မှာဆိုရင်တို့ကကလေးတယောက်မွေးပြီးလို့မူချိုတောင်တက်နေပြီကလေးတယောက်ကိုမူချိုထားလို့နောက်တယောက်တောင်မွေးတော့ဖို့ပြင်ဆင်နေပြီလေယွန်းရွယ်တော့ဆိုရင်ယွန်းကသာငယ်လို့ထင်တာဘာညာနဲ့ပြောကြရပါတော့အဲ့တော့ဒီတစ်ခေါက်24နှစ်ပြည့်ရာရဘလို့ကကိုအတွက် blessing တစ်ခုကိုယူဆောင်မလာလို့ခံစားရတယ်ပေါ့နော်အကဲရများဒီ postcard ကိုနားထောင်တဲ့လူရှိရဆိုရင်ဒီအချိန်ထိဆက်နားထောင်သေးတယ်ဆိုရင်ပေါ့နော်အခုနားထောင်နေတဲ့လူရဲ့24နှစ်ပြည့်တဲ့အရွယ်တော့ဟောဘာတွေလုပ်ခဲ့လဲဘလို့ဖြစ်နေပြီလဲဒါမဟုတ်ရင်ဘလို့ခံစားခဲ့ရလဲဆိုတဲ့ဟာကိုအမိသေးတယ်ဆိုရင်ပေါ့နော်အမိသေးရဆိုရင်ပြောပြလို့ရတယ်ဆိုရင်ကိုမမပြောပြပေးသွားပါအောင်နေနေတော့ကြောင်တော်သာတော့နိုင်တယ်เนาะတောင်းဆိုရတာဒါပဲလို့ကုညီပြီးလို့ရန်ကုညီရဲလို့ပဲသဘောထားပြီးတော့ကိုမမပြပါအောင်လို့နောက်ပြီးတော့ကဲများအချိန်ထက်ရသေးရယ်ဆိုရင်ဒီမဆောက်ဖပြရာတွေရောနှစ်တမှုရှိရလားဒါမို့ဒီမဘယ်နေရာတွေမှာလိုအပ်သေးတယ်ဆိုတာကိုထောက်ပြပေးလို့ရရင်ပေါ့နော်ပြောပြပေးလို့ရရင် positive way နဲ့ပေါ့နော် negative way နဲ့တော့အခြေပြုပြေးမပြောပြကြပါနဲ့လို့ကျမအခုချိန်မှာ negative comment တွေကိုလက်ခံနိုင်တဲ့စိတ်ဓာတ်ခွန်အားမရှိဘူးလို့ပါဘလို့ပြုပြင်အဆင်ပြေမဲဆိုတဲ့အကြောင်းလေးတွေကိုပါပြောပြပေးလို့ရရင်ပြောပြပေးသွားကြပါဦးပေါ့နော်ဘာလို့လဲဆိုအခုချိန်မှာကျမအစောတော့ကိုဖတ်ပြဖို့လားအင်အားလည်းမရှိသေးဘူးလို့အချိန်လည်းမရှိသေးဘူးနော်အဲ့တော့တခါလေကြရင်ဟိုကိုဖတ်ပြတဲ့ audio book တင်မလို့ကိုပြောရတာမဟုတ်ပါဘူးဒါတကယ်ပါတချို့ရက်တွေမှာတကယ်ကိုမှအင်အားမရှိတော့ဘူးသူကခံစားရတဲ့ရက်တွေရှိဒါကဲအချိန်တော့ပေါ့နော်အဲ့လိုချိန်ရရင်ကျမဒီကျမဖတ်ပြထားတဲ့ညချင်းaudio book လေးနားထောင်ပြတယ်နောက်ပြီးတော့မဲကိုရဲ့တေလို့မရတော့ခါဆိုတော့ audio book လေးနားထောင်ပြတယ်ကျမတို့တော့စိတ်သက်သာရအများကြီးရပေါ့ကျမဖတ်ပြတဲ့စာအုပ်တွေကိုနားထောင်တဲ့လူရောဘယ်လိုခံစားရလဲဒီဆုံးတယောက်ကအနားမှာပြပွေပေးထားနေတယ်လို့ခံစားမိကြရလာရင်ယင်းကိုပေါင်မှိုက်နေတဲ့အခန်းတစ်ခန်းထဲမှာဘသူကမှဝင်မလာပဲဘသူကမှလည်းမခေါ်သွင်းထားတဲ့ပိမ့်ပိမ့်အောင်ပေါင်မှိုက်နေတဲ့အခန်းထဲမှာတယောက်တည်းနေနေရတဲ့အခိုက်အတန့်လေးမှာ
ပိုဆုံးကျူးလေးတစ်ခေါင်ဟာမျက်စိရှိမှပေါ်လာပြီးညှော်လင့်ခြင်းအလင်းရောင်ကိုပေးနေသလိုမျိုးနှွေးထွေးရတဲ့ခံစားချက်ကိုရသွားသလိုမျိုးကျမရဲ့ audio book တွေကျမရဲ့ podcast တွေကျမဖတ်ပြနေတဲ့ကျမရဲ့အသံကိုနားထောင်နေတဲ့အချိန်မှာကျမပင်ပန်းနေတဲ့ရှင်တို့ရဲ့စိတ်ကောကိုဝိညာဉ်ရောကိုထွေးပွေ့ထားပေးနေတယ်လို့ခံစားသိခြင်းနဲ့ဘယ်သူမှမရှိရင်တော့ကျမလည်းမရှိတော့ရင်တော့ကျမရဲ့ဒီ audio book တွေကဆက်လက်ကြန့်ရှိနေအောင်ပါပါဒီနေ့ဒီချိန်ထိကျမ channel ကို subscribe လုပ်ပေးထားတဲ့လူတွေကျမတင်သမျှကိုနားထောင်ပေးနေတဲ့လူတွေအကုန်လုံးရှင်နေရနေကျေးဇူးများတင်ပါတယ်ဖိတ်ကောကိုကောလုံခြုံနှွေးထွေးရတဲ့နေ့ရက်တိုင်းညဘက်တိုင်းကိုไปไฟไหนจะบาดนี้